ကိုဗီနာမှာစကွန်ရကော်ဒါလုပ်ချင်တဲ့အတွေ့အတွက်ကျွန်တော်သုံးနေကြစကွန်ရကော်ဒါ software 5 ခုအကြောင်းကိုပြပြသွားမှာဖြစ်ပါတယ်စကွန်ရကော်ဒါ software လို့ပြောလာလို့ရှိရင်ကျွန်တော်တို့စကွန်ရကော်ဒါ software တွေကအများကြီးရှိပါတယ်เนาะကျွန်တော်အခု list ထုတ်ထားတာကတော့5ခုပါဒီတက်ကျွန်တော်တို့အဆင်ပြေတာတွေဒီတက်ပိုပြီးခက်တဲ့ခေါ်တာ software တွေအများကြီးရှိပါသေးတယ်เนาะဒီအသုံးပြုရတာပို့ပြီးတော့ကောင်းတဲ့ software တွေအများကြီးရှိပါတယ်ဒါကတော့ကျွန်တော်သုံးနေကြဒီ recommend ပေးတဲ့ software 5ခုဖြစ်ပါတယ်ဒီထဲမှာတော့ကျွန်တော်အဓိကသုံးတာတော့ဒီ3ခုပဲဖြစ်ပါတယ်ဒီအပေါ်2ခုတော့တိတ်ပြီးတော့မသုံးဖြစ်ဘူးပေါ့เนาะ okay အဲ့တော့ကျွန်တော်ဒီ5ခုထဲမှာကျွန်တော်တို့ဘလို့အခြေအနေမျိုးမှာဒီရဲ့5ခုတည်းကကျွန်တော်တို့ဘယ်အောင်ရွေးပြီးတော့သုံးသင့်လဲဆိုတာပါကျွန်တော်တခါတည်းရှင်းပြသွားမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့ပထမဆုံးတစ်ခုအနေနဲ့ဒီ Country Star ပေါ့နော်ဒီရဲ့ software ကိုကျွန်တော်အရင်ဆုံးဖွင့်လိုက်အောင်ဒါကျွန်တော်တို့ install တင်ထားမှာပေါ့နော် okay ကျွန်တော်တို့ဖွင့်ပြီးသွားပြီဆိုရင်ဒီမှာဒီ new project တို့ char recording တို့ char open project တို့ဒီမှာ new template file တို့ကျွန်တော်ပါတယ်ပေါ့နော်ဒါကဘာလဲဆိုတော့သူကဒီသူ့ရဲ့ပုံစံကဒီ recording လည်းဖတ်လို့ရတယ် video edit လည်းလုပ်လို့ရတယ်ဒီလိုပုံစံမျိုးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အရင်ဆုံး recording တစ်ခုကိုစပြီးတော့ဖတ်ရမယ်အဲ့တော့ကျွန်တော်တို့ new recording ဆိုတာလေးကိုနှိပ်ပြပါဒီမှာ register မလုပ်ရသေးဘူးပေါ့နော်ကျွန်တော် F9 ကိုကျွန်တော် shortcut record လုပ်မယ်လို့ပြောထားတယ် okay ဒီမှာကျွန်တော်စပြီး record လုပ်မယ်ဆိုရင်ကြာပါတယ်ကျွန်တော် record ကိုစနေနိုင်မယ်အဲ့တော့စပြီး recording လုပ်နေပြီပေါ့နော် recording လုပ်ပြီးဆိုတော့ကျွန်တော်ဒီမှာဒီကိုဖွင့်နေတဲ့နေရာလေးကိုသွားရတဲ့နေရာလေးတွားလို့ရပါတယ်ကိုလုပ်တဲ့အရာတွေအားလုံးဒီမှာလိုက်ပြီးတော့ကျွန်တော်တို့ပြနေမှာဖြစ်ပါတယ်เนาะဒီနေ့မှာကျွန်တော်ခြာကိုလုပ်ချင်တဲ့ဟာလေးတွားပြီးတော့လုပ်တာပေါ့เนาะဘယ်ဟာလုပ်ကျွန်တော်တို့ဒီမှာတွားပြီးတော့ဒီ word ဖွင့်တာတို့အခြားကိုကသင်ခန်းစာပို့ချတာတို့ဒါတွေဆိုရင်ကျွန်တော်ဒီမှာ recording လုပ်လို့ရတာဖြစ်ပါတယ်ကို recording လုပ်ချင်တဲ့ဟာပေါ့နော်ဒီလို screen recorder ဆိုရင်အားလုံးသိလောက်ပါတယ်ဒီ recording လုပ်ချင်တဲ့ဟာတွေအားလုံးကိုကျွန်တော်ဒီမှာလာပြီးတော့ record လုပ်လို့ရတာဖြစ်ပါတယ်ဒီမှာကျွန်တော်ရိုက်တဲ့ဟာတွေဒါတွေအကုန်လုံး record လုပ်နေမှာဖြစ်ပါတယ် okay ဒါတွေပြီးပြီဆိုရင်ကျွန်တော်ဒီ record ကိုကျွန်တော်ရက်မယ်ပေါ့နော်ရက်မယ်ပြီးကျွန်တော်တို့ပြီးပြီဆိုရင်ကျွန်တော် stop လုပ်မယ်ပြီးဒါအောင်ကျွန်တော်တို့သွားပြီးလုပ်အောင်ဖြစ်ပါတယ်အဲ့တော့ဒီမှာသူ့ရဲ့ဒါတော့ကျွန်တော်ဒီမှာဒီသူ့ရဲ့ open template file ပေါ့နော်ဒီမှာကျွန်တော်တို့ဖွင့်လို့ရတဲ့ကျွန်တော်တို့ဒီ window ပါတယ်ဒီမှာဆိုကျွန်တော်ဒီမှာသူ့ရဲ့ recording function တွေပါတယ်ပေါ့နော်ဒီ recording function မှာကျွန်တော်တို့ဒီမှာ record လုပ်နေတာ10 minute နဲ့15 16လောက်ဖြစ်နေပေါ့နော်အဲ့တော့ကျွန်တော် stop လုပ်မယ်ဆိုရင် stop ဆိုအနေကိုနှိပ်ပေးလိုက်ပါ okay ဒါဆိုရင်သူ့ရဲ့ဒီကျွန်တော် stop လုပ်တာနဲ့သူ့ရဲ့သူ့ရဲ့ video edit တဲ့နေရာကိုသူကတခါလေးရောက်သွားတာဖြစ်ပါတယ်ဒီ edit လုပ်လို့ရတဲ့နေရာပေါ့နော်ဒီ software ဆိုရင်တော့ကျွန်တော်တို့က web ပြီးသုံးလို့ရတယ်သို့မဟုတ်ကျွန်တော် crack သုံးမယ်ဆိုလည်းရတယ်ပေါ့နော် crack သုံးလို့ရတယ်ဒီ install တင်နေတော့ကျွန်တော်မပြောတော့ဘူးပေါ့နော် okay continue လုပ်လိုက်မယ်ဒါဆိုကျွန်တော်ဒီထဲမှာသူ့ရဲ့ timeline ကိုဒီထဲမှာခေါ်ထည့်ပြီးတော့ကျွန်တော်ဒီထဲမှာ edit video edit လုပ်လို့ရတယ်ပေါ့နော်ကိုလိုချင်တဲ့အပိုင်းလေးဖြတ်မယ်ဒီ video edit နဲ့ပုံစံလေးကလည်းတော်တော်လေးကိုစုံပါတယ်เนาะဘာလို့လဲဆိုတော့ကျွန်တော်ဒီ ရိုးဒီ social media ပေါ်တင်မဲ့ဟာမျိုးဆိုရင်ဒီလိုမျိုးဒီထဲမှာလာပြီးကျွန်တော် edit လုပ်လိုက်မယ်ပြီးတဲ့မှာကျွန်တော်တို့ဒီမှာ export ထုတ်လိုက်မယ်ဆိုရင်ဒီရဲ့ video ကလည်း 4K quality ရတယ်ပေါ့နော်ဒါလေးကျွန်တော်တို့အသုံးပြုလို့ရတယ်လွယ်လွယ်ကူကူပေါ့နော်ဒီ video edit ကိုကျွန်တော်ဆက်အမြင့်ကြီးမှာကျွန်တော်မရှိဘူးကိုယ့်ရဲ့ဆက်ကနှိမ့်နေဆိုရင်ဒီလိုနေရာမျိုးမှာလာပြီးတော့ edit လုပ်တာပို့ပြီးတော့အဆင်ပြေမှာဖြစ်ပါတယ် okay အဲ့ဒါကျွန်တော်နောက်ထပ် software တစ်ခုကိုတွက်ကြည့်လိုက်အောင်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော် Movavi ပေါ့နော် Movavi screen recorder ရှိတယ်အဲ့ Movavi screen recorder ကိုကျွန်တော်အရင်ဆုံးဖွင့်ကြည့်လိုက်မယ် okay ဒါဆိုကျွန်တော်ဒီဘက်မှာ Movavi လေးပွင့်နေပြီဒီမှာဆိုကျွန်တော်ဗီဒီယိုပုံစံလေးရှိတယ်ကင်မရာပုံစံလေးရှိရပါတော့ကင်မရာကျွန်တော် second shot ဖြစ်တယ်ဗီဒီယိုကကျွန်တော်ဒီမှာ video record ဖမ်းမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ after မို့သူက shortcut ထုတ်ထားတယ်ပေါ့နော်အဲ့တော့ဒီရဲ့ screen recorder လေးကို channel နိုင်မယ်ဒါဆိုသူရဲ့ frame ratio သူကပြလာတာပေါ့နော်ဘယ်လောက်နဲ့ကျွန်တော်သုံးပါလဲပေါ့နော်ဒီ site နဲ့ဘယ်လောက်သုံးပါလဲဆိုတော့ကျွန်တော်တို့ကပြလာတာဖြစ်ပါတယ် space ပေါ့နော် space ကိုကျွန်တော်နှိပ်မယ်ဆိုရင် full screen ဖြစ်မယ်ကျွန်တော် space ကိုနှိပ်လိုက်မယ်ဒါဆိုကျွန်တော် full screen site နဲ့ဖြစ်သွားပြီဒီမှာကျွန်တော်စပြီးတော့ record လုပ်မယ်ဆိုရင်ဒီမှာကျွန်တော်တို့ဒီ record button လေးကိုနှိပ်လိုက်မယ်ပေါ့နော်ဒါဆိုကျွန်တော်စပြီးတော့ record လုပ်နေပြီဒီမှာဆိုရင်ကျွန်တော်ကဒီ license software မဟုတ်တဲ့အတွက်သူကဝယ်ခိုင်းတာပေါ့နော်ကျွန်တော် continue နှိပ်လိုက်မယ်ဒါဆိုကျွန်တော်စပြီးတော့ call လုပ်ပေါ့နော်ဒီထဲမှာကျွန်တော်ကိုလုပ်ချင်တဲ့ဟာလေးဒီမှာလာပြီးလုပ်လို့ရတယ်ဒါဆိုကျွန်တော်ဒီမှာကိုဆိုင်မယ်ပေါ့နော် okay ဒီကောင်းလာပေါ့နော်ဒီဘက်ကျွန်တော်ဒီကိုရိုက်တဲ့ဟာတွေအကုန်လုံးဒီမှာလာပြီးတော့ call လုပ်နေမှာဖြစ်ပါတယ်ဒါတွေအားလုံးပြီးသွားပြီဆိုကျွန်တော်ဒီရောက်မှာ stop button လေးရှိရဲဒါလေးကိုကျွန်တော်ချက်နေလိုက်မယ်ဒါဆို Movavi တိုင်းမှာကျွန်တော်ဒီမှာသူ့ရဲ့ recording template ဒီရဲ့ timeline တွေကိုကျွန်တော်တို့ရောက်သွားတယ်ပေါ့နော်ဒီထဲမှာကျွန်တော်တို့ဒီမှာ edit လုပ်လို့ရမယ်ဒီ
ဒီဖြတ်ညက်ကလုပ်လို့ရမယ်ပေါ့ဒီမှာတော့တိတ်ပြီးတော့မပါတော့ဘူးဒီခုန Camtasia လောက်ကျွန်တော်တို့အားဆုံးမှာမဟုတ်ပါဘူးဒီထဲမှာကျွန်တော်တို့ ID လုပ်လို့ရတဲ့ဟာတွေတော့ပါတယ်သို့ပေမဲ့ကျွန်တော်တို့တိတ်ပြီးတော့မဆုံးဘူးပေါ့ဒီထဲမှာကျွန်တော်တို့ဖြတ်ညက်ကတော့လုပ်လို့ရလိမ့်မယ်သူကဘယ်လိုလဲဆိုတော့ကျွန်တော်တို့ဒီကို record လုပ်ထားတဲ့ဟာတွေမှာကျွန်တော်မလူချင်းတဲ့အပိုင်းကိုကျွန်တော်တို့ကအရင်ဆုံးဒီထဲမှာဖြတ်ထုတ်ပြီးမှကျွန်တော် save လုပ်လို့ရတာဖြစ်ပါတယ်သူက export လုပ်တာနဲ့ save လုပ်တာတူတူပဲပေါ့နော်တူကတခါတည်းကို record လုပ်ထားတဲ့ဟာတခါတည်းမ save တော့ဘူး okay အဲ့တော့ကျွန်တော်ဒါလေးကိုကျွန်တော်ပြလိုက်မယ်နောက်တော့ software တစ်ခုကိုဆက်ပြီးတော့ပြပြသွားမှာဖြစ်ပါတယ်ဒီကပါလဲကျွန်တော် OBS recorder ပေါ့နော် OBS recorder မှာအသုံးများတယ်ဆိုလို့ကျွန်တော်ဒီ game ဆောတဲ့လူတွေအခြားကျွန်တော်ဒီ live stream နေတဲ့လူတွေမှာဒါတွေအသုံးပြုတာများပါတယ်ဒါကပါလဲဆိုတော့သူ့အားသာချက်ကပါလဲဆိုတော့ဒီသူ့ရဲ့ဒီမှာဒီ function တွေအများကြီးထည့်လို့ရတယ်ပေါ့နော်ဒီအောက်မှာကျွန်တော်တို့အောက်ကနေဒီ template လေးတွေပြေးတာတို့အခြားကျွန်တော်တို့ test box လေးတော့တာတို့အခြားပုံလေးထည့်တာတို့ဒီပြင်ကျွန်တော်ဒီမှာဒီ recording တော်တော်လေးကိုအကောင့်နေပေါ့နော်ဒီရဲ့ OBS recorder တော်တော်လေးကိုအဆင်ပြေတယ်ပေါ့နော်အခြားကျွန်တော်တို့ဒီ recording software နဲ့ရှင်းမယ်ဆိုတော့သူမှာပါတယ်အားသာချက်ရှိတယ်ဆိုတော့ဒီrecording လုပ်နေနေကျွန်တော်ဒီဘက်မှာဒီကိုယ့်ရဲ့ icon လေးတွေကိုယ့်ရဲ့ရုပ်ပုံလေးပေါ်နေတာတို့အခြားကျွန်တော်တို့ဒီမှာဆိုရင် camera လေးပါထည့်လို့ရတယ်ပေါ့နော်သူမှာဒီလှုပ်ဆောင်ရတဲ့ဟာတွေကအများကြီးပါပါတယ်အဲ့တော့ကျွန်တော်တို့ recording software ကိုဒီဟာကိုသုံးကြတယ်ပြီးရင်ကျွန်တော်တို့ဒီ Facebook တို့ YouTube နဲ့ထားရကျွန်တော်တို့ link ချိတ်ပြီးတော့ ID ချိတ်ပြီးကျွန်တော်တို့တခါတည်း live ကိုကအနေ recording နဲ့ဖန်တယ် live လေးတခါလေးလုပ်လို့ရတယ်ပေါ့နော် second record အောင်ဒီတော့ကျွန်တော်တို့ဒီရဲ့ OBS ကိုသုံးရတာများတယ်ပေါ့နော် OBS ကကျွန်တော်တို့နည်းနည်းတော့ဆက်လေးနိုင်တယ်သူကဘာလဲဆိုတော့ CPU တားစားတယ်ပေါ့နော် CPU စားတဲ့အတွက်ကျွန်တော်ဆက်လေးနိုင်တယ်အဲ့တော့ OBS ကိုကျွန်တော်သုံးညာတဲ့အတိုင်းပဲတိတ်ပြီးတော့ဒီအနေပိုင်းတွေမှာဆိုရင်တော့မသုံးဘူးเนาะအဓိကဆက်ကြီးကိုင်းတဲ့လူတွေ live stream နေတဲ့လူတွေသူတို့ကြတော့ဒါတွေကိုသုံးကြတာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်တို့ software တစ်ခုဆက်ပြီးတော့ပြပြသွားမှာဖြစ်ပါတယ်။နောက်တစ်ခုကကျွန်တော်ဒီ Fiberlink company ကကျွန်တော်ထုတ်လာတဲ့ဒီ Fiberlink second recorder လေးပေါ့နော်ဒါလေးကျွန်တော်တို့အရင်ဆုံးဖွင့်ကြည့်လိုက်မယ်။ Okay သူ့မှာတော့ဘယ်လို function တွေပါလဲဆိုတော့ဒီမှာမြင်ရတယ်ဒါပေမဲ့သူမှာ game mode တွေပါတယ်ကျွန်တော်ဒီမှာapp တစ်ခုတွေကျွန်တော် love လုပ်လို့ရတဲ့ဟာပါတယ် custom ပေါ့နော်ကိုကြိုက်တဲ့ zone area ပေါ့နော်ဒါကိုကျွန်တော်လုပ်လို့ရတယ်ဒီမှာဆို device ပေါ့နော် device ဆိုပါလဲဆိုတော့ကိုမှာ screen တစ်လုံးရှိတစ်လုံးနှလုံးရှိနှလုံးကျွန်တော် device တွေလုပ်လို့ရတယ်ပြီးကျွန်တော်ဒီထဲမှာ stream လုပ်မှဆိုရင်လည်း YouTube stream လုပ်မှာလားကျွန်တော်တို့က Facebook stream လုပ်မှာလားဒီထဲမှာကျွန်တော်ကိုကြိုက်တဲ့ stream ပုံစံကိုဒီထဲမှာလာပြီးတော့ထိပ်ပြီးကျွန်တော် stream မှာလုပ်လို့ရဖြစ်ပါတယ်Okay အဲ့ဒါကြောင့်ဒီ software နဲ့နည်းနည်းပို့ပါနဲ့ကျွန်တော်တို့အဆင်ပြေတယ်ပေါ့နော်အဆင်ပြေတဲ့နေရာမှာကျွန်တော်တို့ဒီပို live stream နဲ့လုပ်နေရမယ်ဆိုရင်တော့ကျွန်တော်လေးကိုမဆိုးဘူးပေါ့နော်ဒီမှာ webcam နေပါကျွန်တော်တို့ပါမယ်ဆိုရင်လည်းထည့်လို့ကျွန်တော်မပါလို့ဖြစ်တယ်ဒါဆိုကျွန်တော်တို့ဒီမှာ setting တွေပါတွားပြီးတော့လည်းချိန်လို့ရသေးပါတယ် Okay ဒါဆိုတော့ကျွန်တော်ဒီဟာလေးကိုစာပြီး recording လုပ်ကြည့်မယ်ပေါ့နော် Okay ကျွန်တော် record နှိပ်လိုက်မယ်ဒီမှာကျွန်တော်ချားတွေကိုလုပ်ရှာ live လုပ်မယ်ပေါ့နော်ကျွန်တော်စာတွေပါရိုက်တယ်ကျွန်တော်ဒီမှာ save လိုက်တယ်ပိတ်လိုက်တယ်ဒါတွေကျွန်တော်တို့ record လုပ်နိုင်မယ်ပြီးကျွန်တော်ဒါကိုရှက်လိုက်မယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော် Fiber နဲ့ရှိတယ်ဒီမှာကျွန်တော်တို့ stop ဆိုတာလေးနေလိုက်ဒီမှာကျွန်တော်မြင်ရတဲ့ဒါပေမဲ့အားသာချက်ကဘာလဲဆိုတော့အခုနလည်းမျိုးကျွန်တော်တို့ editing နဲ့မဝင်ဘူးဒီညမှာကျွန်တော်တို့ကတခုတည်းထွက်သွားတာဖြစ်ပါတယ် video file တခါတည်း export လုပ်ပြတာပေါ့နော် stop လုပ်တာနဲ့ကျွန်တော်လုပ်ထားတဲ့ video file လေးတခါတည်း export လုပ်တာဖြစ်ပါတယ်ဒါတော့ကျွန်တော်ဒီ Fiber နဲ့ screen recorder ရဲ့အကြောင်းပေါ့နော် Okay ဒီတစ်ခါမှာတော့ကျွန်တော်ဒီ ice screen recorder ပေါ့နော်ဒီ ice screen recorder ကိုကျွန်တော်တို့ကအသုံးပြုမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒါလေးကိုကျွန်တော်အရင်ဆုံးဖွင့်လိုက်မယ်Okay သူထဲမှာဘယ်လို function တွေပါလဲဆိုတော့ကျွန်တော်ဒီမှာ capture လုပ်မဲ့နေရာမှာကျွန်တော်အခုနအတိုင်းပဲပေါ့နော်ဒီရဲ့ဒီ Fiberlink အတိုင်းပဲသူမှာ custom area တွေကျွန်တော်တို့ပါတယ်ကိုကြိုက်သလိုချိန်လို့ရတယ်ပေါ့နော်ပြီးဒီဘက်မှာ screenshot function ပါမယ်ဒီဘက်မှာ test အလုပ်တွေပါမယ်ပေါ့နော်ပြီးကျွန်တော်ဒီမှာ setting ထဲမှာကိုကြိုက်တဲ့ setting ပုံစံမျိုးတွေတွားပြီးတော့ပြောင်းလို့ရပါတယ် Okay သူ့ကို record လုပ်မယ်ဆိုတော့ကျွန်တော်တို့ဒီမှာ capture တွေကကိုကြိုက်တဲ့ screen site ကိုကျွန်တော်ရေးမယ်ကျွန်တော် full site ပဲရွေးလိုက်မယ်ပြီးကျွန်တော်ဒီမှာ IC record ပါတယ်ပေါ့နော်ဒါကိုကျွန်တော်ချက်နေလိုက်မယ်Okay ဒါဆိုကျွန်တော်တို့စာပြီးတော့ record လုပ်ပြီပေါ့နော်ဒီထဲမှာကိုလုပ်ချင်တဲ့အလုပ်တွေအားလုံးဒီမှာလာပြီးလုပ်တဲ့ဟာတွေအကုန်လုံး record လုပ်နေမှာဖြစ်ပါတယ်ဒီသူ့ရဲ့အားသာချက်တစ်ခုကဘာလဲဆိုတော့ဒီသူ့မှာပါတယ်ဒီ pointer လေးကကျွန်တော်တို့အလုပ်ဖြစ်ပါတယ်နော်အခုဆိုရင်ကျွန်တော်ဒီမှာ pointer hour တွေကကျွန်တော်သွားပြီးတော့ပြီးနေမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့အရင်ကအလုပ်ဖြစ်တာဖြစ်ပါတယ်နော်Okay အဲ့ဆိုရင်တော့ကျွန်တော်ဒီ screen recorder software 5ခုတော့5ခုပေါ့နော်ဘယ်လိုအလုပ်လုပ်တဲ့လူတွေကဒီ screen recorder 5ခုတွေကဘယ်လိုမျိုးဟာကိုယူပြီးတော့အသုံးပြုရမလဲဆိုတာပါကျွန်တော်တခါတည်းပြောပြသွားမှာဖြစ်ပါတယ် Camtasia နဲ့ကျွန်တော် mobile via ဘာမှသုံးသင့်လဲဆိုတော့ကျွန်တော်တို့ဒီ video editing ကိုကျွန်တော်တို့အကြီးစားကြီးနေမလုပ်ဘူးပေါ့နော်ကျွန်တော်တို့ဒီ recording လုပ်တဲ့ဟာတွေ video edit ပြန်လုပ်ကြတယ်ချို့ကကျွန်တော်တို့ကမလုပ်ချင်ဘူးကိုက record လုပ်ထားတယ်တခါတည်းကိုကအမှားမများဘူးပေါ့နော်ဒီကို record လုပ်ထားတဲ့ဟာကိုတခါတည်းချပြမယ်ပေါ့နော်တခါတည်းexport လုပ်မယ်ဆိုရင်ဒီလိုမျိုးတွေတော့ကျွန်တော်သုံးသင့်ပါတယ်။ခြားဒီ recorder ဒီ OBS တို့ပါတော့ねကျွန်တော်သုံးမယ်ဆိုရင် edit function မပါတဲ့အတွက်ကျွန်တော်တို့ကဒီကိုချောင်းဆိုးတဲ့အတန်တို့ခြားဒီရှေ့ကမလုပ်ဖြစ်သေးတဲ့အတန်ပေါ့နော်။ loading တိုင်းနေကြားတဲ့ဟာတွေဒါတွေကျွန်တော်တို့က edit ဖြတ်ပြီးတော့တခါတည်း export လုပ်လိုက်မယ်ဆိုရင်
အမှားနဲ့ကျွန်တော်တို့ကကြည့်လို့လာပါပဲပေါ့နော်ဒီအတွက်ကျွန်တော်တို့ဒီအပေါ်က Kansas Star နဲ့ကျွန်တော်တို့ mobile view ကိုသုံးသင့်တယ်ဒီရောက်ကသုံးခုကြကျွန်တော်တို့ video editing လုပ်မဲ့လူတွေအတွက်သုံးသင့်တယ်ဘာလို့လဲဆိုတော့ဒီ mobile view နဲ့ Kansas Star နဲ့ကျွန်တော်တို့တွားပြီးတော့ recording ဖမ်းထားတယ်သူ့မှာကျွန်တော် save file ရှိမှာပါဘူးပေါ့နော်ကျွန်တော်တို့ auto message ကိုသူက edit တော့ပြန်လုပ်ရတဲ့ edit လုပ်ပြီးတဲ့ခါတည်း export ထုတ်ရတာဖြစ်တဲ့အတွက်သူကပို့ပြီးတော့အချိန်ကြာတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာဒီ video editing software တွေတွားပြီးတော့ကျွန်တော်တို့က edit လုပ်မှာဖြစ်တဲ့အတွက်ဒါတွေကျွန်တော်တို့သုံးဖို့အဆင်မပြေဘူးပေါ့နော်အဲ့တော့ကျွန်တော်တို့တကယ်ကိုက video editing မှာဆက်လုပ်မှဆိုရင် OBS ကိုသုံးကျွန်တော်ဒီ Camera Link ကိုသုံးဒီ ice cream ကိုသုံးပေါ့နော်ဒီကကျွန်တော်ချက်တဲ့ဟာကိုရွေးချယ်ပြီးသုံးလို့ရတယ်အဓိကကျွန်တော်သုံးတာကတော့ဒီ ice cream ကိုတော့သုံးတယ်ဘာလို့လဲဆိုတော့ဒီ set ကိုဒါအဲ့အလုပ်မခိုင်းပေါ့နော် OBS ကျတော့ကျွန်တော် set ကိုဒါအဲ့အလုပ်ခိုင်းတယ်ဒီ Camera Link ကကျွန်တော်အခုနောက်ပိုင်းမှာနည်းနည်းသုံးတာပေါ့နော်စမ်းသုံးကြည့်တာရှိတယ်သူရဲ့ကောင်းကွက်တွေကိုကျွန်တော်နောက်မှဆက်ပြီးတော့ပြပြသွားမှာဖြစ်ပါတယ်။ Okay အဲ့ဒါဆိုတော့ဒီဗီဒီယိုလေးမှာတော့ကျွန်တော်ဒီ recording software တွေထဲမှာဘယ် software ကကျွန်တော်တို့အသုံးပြုတာပို့ပြီးအဆင်ပြေတယ်ဘယ်သူတွေနဲ့ကျွန်တော်ဒီ software ကိုအသုံးပြုတင်တယ်ဒီ software တွေရဲ့အားသာချက်အားနည်းချက်ကိုပြပြသွားတာဖြစ်ပါတယ်။ Okay အဲ့ဒါကျွန်တော်ဒီ software တွေကိုinstall လုပ်နေရတော့ကျွန်တော်တို့လွယ်လေးပေါ့နော် OBS ကကြတော့ကျွန်တော်တို့ဒီသူ့ရဲ့ site မှာ OBS ကိုသွားပြီးတော့ download ချပြီးတော့ install လုပ်လို့ရတယ်ဒါက free software ဖြစ်တယ်ဒီ mobile video Kansas Star တော့ကြတော့ကျွန်တော်တို့ license software ဖြစ်တယ်ဒီ ice cream တို့ဒါတွေလက်ကျွန်တော်တို့က license software ဖြစ်တယ်ပေါ့နော်အလွယ်နည်းရကျွန်တော် OBS ကို install လုပ်ရတာပို့လွယ်တာဖြစ်ပါတယ်ဒီ၅ခုစလုံးကကျွန်တော် install လုပ်တာတော့မခက်ပါဘူးအဓိကဒီ install လုပ်တဲ့နည်းကို YouTube တွေမှာလည်းရှိပါတယ် Google မှာလည်းကျွန်တော်ရှာကြည့်မှဆိုရင်သူရဲ့ software install လုပ်နည်းကကျွန်တော်တို့လွယ်လွယ်နဲ့ရပါပေါ့နော်ဒီထက်ပိုပြီးတော့ကျွန်တော် installation ဘက်ကိုဒီတိကျကျတက်ရှင်တယ်ဒီ installation လုပ်တာ crash software တို့ရှာ license software တွေဒီ installation error တွေရှာ installation လုပ်တဲ့ဟာကိုကြကျတက်ရှင်တယ်ဆိုရင်တော့ကျွန်တော်မှာ software installation class ဆိုပြီးတော့သင်ခန်းလေးတစ်ခုရှိပါတယ်အဲ့မှာလာပြီးတော့ join မိပါအဲဆိုရင်တော့ကျွန်တော် software installation လုပ်တာတွေဒီကိုစားပေးနေတဲ့အထိအားလုံးကိုကြကြတက်ပြသွားမှာဖြစ်ပါတယ်။ Okay အဲဆိုတော့ဒီ video လေးကဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။